shore wave after wave, crashing against rocks, carrying news from far away. I sat on one side this water, so vast we're oceans apart. How do I reconcile the distance? How do I pull you in closer to my chest? How do I embrace your shaking body? How do I? At my feet, waves crashing ashore. My people whose life revolves around water, vast ocean, doesn't seem to suffice as a safe haven. Is that why God sent you wandering the earth searching? Is that why water keeps coming back? Is that why your life unravels like the Exodus in the parting Red Sea? Where is Moses while we flee? Were we meant to drown in this violent cycle of floods, us frightened and cold in our flimsy bamboo shelters with no anchor to hold, where our children's feet never meant to touch the ground? Is our life too indignant to remain, in part or in whole? Was this water tears of our ancestors? Were these waves at my feet a prayer from those lost at sea, waves crashing at my feet, tears flowing in my heart? How do I save you? How do I swim across the vast ocean, catching you from falling, rescue you from this life in the sea of misery? How do I? While pharaohs roam free, you tied down by your knees, immobile. While they exploit your riches, you left at the mercy of their greed. They hold council to discuss your worth while you beg to be free. How do I tell them, don't call us boat people, because seeking refuge in the dark depth of this earth was never ours to choose. Call us the people embraced by water. Even when it swallows us whole again and again, the water is still far safer than dry land ruled by tyrants. When we drown, our sorrow, our pain, our breath turns insignificant. Unlike bullets by pharaohs, unlike deafening silence of bystanders, unlike broken promises of safety, water is certain. The hole in our chest, was it meant to be filled? Perhaps water come to mend our sorrow. Perhaps there will never be a parting sea. Perhaps we're meant to swim the earth round and round, since water is our safest place of refuge. When the land is filled with heartaches, the waves crash at my feet. Are they calling me back home? A prayer, a solace, a safe place no human ever will grant us. So the people of water must return to water. The waves crash as we fall. How do I erase your pain? How do I stop this flood? How do I lift you up? As we drown, how do I? ရန်ကုန်ကိုမတ်တဲ့မနေ့ညကအိမ်မက်ထဲမှာရှိတ်စပီးယားပြဆက်တပုတ်အကြောင်းသင်နေတဲ့စဒုဆွတ်ထားတဲ့ဆရာမတယောက်ကငါ့ကိုလက်ဘီစတောက်အထုပ်ပတ်တီတွေစပိန်လိုဖတ်ခိုင်းတယ်ငါဒေါသတွေထွက်လိုက်တာအိမ်ပြန်လန်းဟာစိမ့်တယ်လို့နဲ့ရင်းနှီးနေပြန်တယ်ပလက်ဖောင်းပေါ်ဒီရှန်ထွက်နေတဲ့လက်ဖက်ရည်ဆိုင်ခုံပူတွေကြားကဖြတ်လျှောက်ရင်းတင်းနဲ့3 4 5 6 9 10 10ရက်စော့နေတဲ့အဖြူစိမ့်ဝစ်ကလေးတွေတွေ့ရင်ပြုံးမိတယ်ကလေးမလေးလက်ကလက်ဖက်ရည်ထိုင်တောင်းနေတဲ့ဦးလေးကြီးမျက်နှာထိုးမိတော့မယ်လေမြောက်ကြနဲ့ငါခန္ဓာဟာမြေနဲ့မထိသလိုပဲထိစရာမှလည်းမလိုတာတိုက်အောက်ကတန်မန်းဟာအိမ်နီးနားချင်းတယောက်ဖွင့်ပေးလို့ပွင့်နေတယ်တိုက်လေကားတွေဟာစောင့်မှတ်နေတာလေကားပေါ်တက်တိုင်းတွေးမိပေမဲ့ပြီးရင်လေလေကားတွေအကြောင်းပြန်မိသွားပြန်တယ်အမေကငါ့ကိုအိမ်တကားမှာပြုံးလေးလာကြိုတယ်အိမ်မက်တွေပဲတင်ချဘာလို့မတင်တာလဲအမေမေးတယ်ရော့ဒီမှာအတွက်အချက် diagram တွေဆွဲထားတဲ့စာရွက်ဖြူကိုငေးကြည့်ရင်တင်ချဘာလို့မတင်တာလဲငါပြန်မေးမိတယ်အမေစကားနားထောင်ခဲ့ရကောင်းတာအိမ်မက်တွေကိုကုံတင်ရထားတစည်းလိုတက်ခွာစီရင်အရင်လိုအမေတနခါလိမ့်တာထိုင်ကြည့်ခြင်းစိတ်ပေါ်မိတယ်
မျက်နှာဟာအိယာကထားရင်စီးကက်ကက်ဖြစ်နေတယ်တခါတလေအိမ်မက်ထဲမှာငိုရင်းနဲ့အပြင်မှာပါငိုချမိတယ်ကျိုင်းကအနှံ့မရပါပဲချွေးတွေထွက်နေတယ်လို့ပဲအခုတလုံးနိုးနိုးချင်းမျက်နှာလည်းမတစ်ဖြစ်သွားလည်းမတိုက်ဖြစ်နေမမြင့်ခင်တော့တပြက်စီလဲဟင်းချက်ပါအောင်မယ်လေထဲမှာဝဲသွားပြီးဖမ်းရခက်တဲ့အဖြူရောင်ဖုံမွေးတွေကဘယ်ကရောက်လာတာလဲတပြက်စီလဲတိုင်းတွေးမိတယ်သူတို့ကိုမရမကလိုက်ဖမ်းရင်ကလေးတယောက်လိုမြူရမယ်အစားစိတ်မရှိဘူးမနဲ့တွေကထမင်းစားစပွဲနောက်ကနေမျက်နှာကိုလာထိုးတယ်သုံးလမတတ်တာတော့ရှိတဲ့ကန်နာရသစ်ဆူပင်လေးကနေအောင်အောက်မှာလှလိုက်တာရေမတောက်ဘဲနေပဲတောက်တဲ့အပင်တွေကိုအားကြမိတယ်ဝမ်းစာတွေဘလောက်တောင်ကြိုစုထားလဲလို့လှုပ်လိုက်တိုင်းမောတတ်တဲ့ကျမလိုမဟုတ်ကြဘူးနော်စံဖြူတွေကိုစံရိုင်းနဲ့နှလုံးတစ်လုံးအချိုးထည့်ပြီးအိုးထဲမှာနာစီးတယ်စံစည်းတွေလက်ကြားတွေပုတ်သွားတဲ့အရာကတရားထိုင်ရတယ်လို့ပဲအတမတက်ခါစားလက်တွေကစံစည်းဖို့အတွက်အကောင်းဆုံးတစားပလာဖြစ်နေပြန်တယ်ဘေးစင်နောက်နားကနေနောက်ဖေးကအပင်ရိုင်းတွေကိုကြည့်မိတယ်ခုတ်ပြစ်ရမယ်တွေးရင်လူအရက်ကြော်သွားကြပြီခုတ်ပြင်းတင်သေးလားတဖြည်းဖြည်းချင်းစီနေရင်စေရင်ထွက်လာတဲ့အဖြူညစ်ရောင်အရည်တွေကတစ်ပင်တွေအတွက်နေလဲစားရတယ်တစ်ချက်ခုံနှစ်ချက်ပြတ်ပေါ်ထမင်းအိုးတဲထားတော့အေရှိမှခဏထိုင်တော့ခွေးလေးကအနားလာတယ်နေရာတွေကျဲကြီးရှိနေတာတော့မှဘာလို့အသားချင်းကတ်ချင်ရတာလဲနော်သူ့အမွေတွေကိုပုတ်တက်ပေးရင်ကျမလည်းစိတ်သက်သာရတယ်တမင်တကာဗီဇပြုပြင်ခံထားရတဲ့သူကလည်းကြိုက်တဲ့ပုံပဲညနေကျရင်ဘောလုံးကိုလေထဲမြောက်ပစ်ပေးရင်စော့ကြအောင်မယ်ကြည့်စရတယ်ဆိုတာချစ်လို့လည်းပါတယ်နော်ဒါပေမဲ့ကျမအချစ်တွေကတခါတလေရိုင်းနေနိုင်ထစီးနေနာမည်တွေကိုချစ်စနိုးလို့တက်ခေါ်ရတာပါဇက်သေးနာတဲ့တစ်ခွပဲခဏနေအေကန်းနဲ့ဒီလှိုင်လာတဲ့ထမင်းနှံတွေကိုမျက်စိမှိတ်ပြီးတေးချရှူမိတယ်ဘာရတာမှမေရမရှိတာတွေကိုဘာလို့ကြိုက်ရတာလဲကျမမသိဘူးနေ့လယ်စာလက်ဆုံစားဖို့မရှိတဲ့ဧည့်သည်တွေကိုပရင်းကမျှော်မိတယ်နောက်တော့လေငပိရည်နဲ့ထမင်းကိုနေပြီးတခွားသီးစိမ့်နဲ့တယောက်တည်းတို့စားရတာပါပဲဘေးနားမှာစိတ်ရှည်လက်ရှည်စောင့်နေတဲ့ခွေးလေးကိုတခွားသီးတစ်ဖက်နှစ်ဖက်ကျွေးအောင်မယ်ဘဲဥချက်တဲ့နေတွေဆိုအကာသားကိုရှာနဲ့တေးချဆုပ်ပြီးမှသူ့ကိုကျွေးတယ်ဒါပေမဲ့လည်းရိုးတွေစားပြီးပြန်အန်ထုတ်တဲ့နေတွေရှိတာပဲဒီနေ့ကကောင်းစွတ်တွေလဲရမယ်နေလေလက်သေးတွေကြိုးကောင်းကျိုးနိုင်တယ်ကောင်းစွတ်ဆိုအယောင်တောက်ကလေးတွေပူကြိုက်တယ်ငယ်တုန်းမဲ့အယောင်တောက်ကလေးတွေဝေးရတာလို့အမေကပြောဘူးတယ်အနီရောင်တွေပန်းရောင်တွေဗီဒီယိုတဲ့အပြည့်ပဲနောက်တော့အမေသူများပေးလိုက်တယ်ကျမမငယ်တော့နေမြင့်လာရင်ကျမစားထိုင်ရေးမိတယ်အရေမရအဖက်မရပေါက်တက်ကြရတွေရောပေါက်ဆဆတွေရောအိုဘာဖြစ်လဲကို့အတွက်ကိုရေးတာပဲဘာလို့သူများကြိုက်မှမကြိုက်မှစိတ်ပူကြရတာလဲအုံနောက်ညောင်းလာရင်တော့အိတ်ခမ်းကိုစေးတုံအောင်မယ်စေးနူရောင်လေးဆိုမျက်စိအေးမယ်တွေးပေမဲ့စေးဆိုင်တွေကလိမ်မော်ရောင်တန်းသားမှာတဝဲလေဖြစ်ရပြန်တယ်စိတ်ထဲမကောင်းရင်စေးတုပ်ရတာလည်းခတ်တယ်အနားစာတွေတက်ဖို့လက်မညှိဘူးအဲ့ဒါကြောင့်ပကြီးကားတွေဆွဲတိုင်းတိတိပပပုံတွေမဆွဲပြဘူးဖြစ်ကြတဲ့ဆမ်းပဲစေးတွေပတ်မိတယ်ညနေဆောင်ရင်တော့ကြာနေကပဇွန်စီအောင်ကာနေးရှင်းတွေကိုလာဟတ်တယ်အိမ်ကပြန်စီလာတယ်အေကန်ကစတီကုန်းတွေချခွေးလေးနဲ့ပြေးစော်မိတယ်ကျမမောလိုက်တာထမိန်ဝေထားရင်သူကြိုက်မိလွယ်လို့ဘောင်းမီပြောင်းဝေပြီးပြေးတယ်ငယ်တုန်းကအိမ်လိုတကားတွေအစ်ပြန်မပိတ်တတ်တဲ့နှလုံးကပြီးရင်လှိုက်နေရပဲတနေ့နေ့အဲ့တကားဝုန်းကနေပွင့်ထွက်အောင်မှာပါပဲတနေ့ကုန်ဖဏမစည်းပြဘူးခြေစွပ်တွေလည်းပေးပစ်လိုက်တယ်မိထင်တယ်ဖုံတွေတက်နေတဲ့ခြေထောက်ကိုသူ့နှစ်ရက်နှစ်ဖက်ဆွဲပြီးနှစ်ဖူးကိုနမ်းမိတယ်လို့ရှာနဲ့အရက်ခံရအောင်ပါပဲခြေထောက်တွေကဘယ်တော့မှမအေးပါဘူး9 နာရီလောက်ဆိုအိပ်ရာတွေရောက်နေပြီသတင်းတွေဖတ်တယ်နန်းနေအိပ်ရာဘေးမှာရေတစ်ခွက်တော့အမြင်ထားရတယ်ညတကောင်လေးချောင်းတွေခြောက်ပြီးနိုးလာတတ်လို့လေအိမ်မက်ထဲမှာစပယ်ပန်းကုန်းတွေအပြည့်နဲ့ဂူထဲရောက်သွားပြန်တယ်
Phìn chén ínyiနဲ့ဦးလေးကြီးကလာခေါ်တယ်ဖျားဘူးသွားရအောင်နဲ့ကလေးလေးဖြစ်သွားပြန်တယ်မနဲ့နိုးရင်တော့အနက်မရပါမယ်လေကျမကိုချွေးတွေနဲ့စီကက်ကက်ဖြစ်နေလေဦးမယ်မျက်လုံးထောင်သားမှာဝိုးတဝတွေ့ရတယ်အိမ်ပြင်မှာရစ်တီလူတယောက်ဝင်ခဲ့ပါမဖိတ်မခေါ်မချင်းသူဝင်လို့မရဖျားခင်းပေးမယ်ခြေနှောင်ကြိုးချီပေးမယ်အဝိပြူငါစွာကြိုးစုံမယ်လက်ဖက်တုပ်ကျွေးမယ်ဒါပေမဲ့သူအကြာကြီးနေလို့မရတာငါတို့အားလုံးအသိတခြားလူတွေမမြင်ရတဲ့သူ့ကိုဘာလို့ငါမြင်မိတာလဲငါမှထူးဆန်းတဲ့တကူတွေရှိနေမွေးနေ့နီးတိုင်းဆိုရွှဲနေတဲ့ကူတွေထဲမှာစပယ်ပန်းတွေတွားတီမိတဲ့ငါမှထူးဆန်းတဲ့တကူတွေရှိနေတယ်မိပြောတယ်ညနေတိုင်းရှမ်းလွင်မြေမှာဖြင်းဒီအင်ကြီးဝစ်ပြီးအုံးဆန်ကုန်ရောင်မြင်းကြီးထွက်စီးတဲ့အမေလိုပဲနေမှာပေါ့အမေပြောနေမလားမျက်ရည်တွေကျနေမလားစီအမြဲထည့်ထားတဲ့သပင်တွေကိုဝဲနေအောင်ချထားမယ်လို့တော့ငါခံမှန်းမိတယ်နောက်တနေ့ညကျအိမ်ပြင်ဘဲမှမထွက်တဲ့အမေနိုသီးတွေတဲ့ဖုတ်တွေဝင်နေတယ်နွားတို့နဲ့ရင်းကြီးကျွေးပြီးငါ့ကိုမွေးမြူတယ်ငပြောသီးနဲ့အုံသီးလည်းပါတတ်သေးတယ်ဒါပေမဲ့ငါဟာဘိုးစားတွေပူကြိုက်တတ်တယ်တဲ့ရွှေရောင်ငွေရောင်စက္ကူစာလေးတွေတော့ငါအခုဝါးစားကြည့်ချင်တယ်အရင်ဘွားကငါအကူငါ့ကိုစိတ်ဆိုးနေမလားကောင်းတာတွေမလုပ်လို့ဒီဘွားကနေပြန်ခေါ်ခံလိုက်ရတဲ့သူတွေအပုံကြီးပဲငါဒီဘွားမှာပျော်တယ်ငါဒီဘွားမှာစိတ်ဆင်းရဲတယ်အမေကတော့မြင်အပ်မမြင်အပ်ပုံကိုယ်တွေနဲ့ငါဒီဘွားကနေမပြန်ရအောင်ရေတရားချေမယ်လက်ပြန်ကျိုးတွေတုပ်လိုက်စမ်းငါလက်တွေကိုဘယ်သူကျိုးတုပ်ထားတာလဲကျိုးလဲမမြင်လက်လဲမမြင်ငါလက်တွေကတော့နောက်ကျောမှာငါမျက်လုံးတောင်မှာတွေ့ရတာမှန်တစ်ချက်မှန်ထဲမှာလူတစ်ယောက်မျက်နှာမှာတနခါမရှိတော့တဲ့လူတစ်ယောက်ခါမှာထမိန်မကတ်တော့တဲ့လူတစ်ယောက်ဇက်မှာငပိနဲ့မနန်တော့တဲ့လူတစ်ယောက်ရင်သားမှာဘောလီမမြဲတော့တဲ့လူတစ်ယောက်အိမ်တကားဝါမှာလူတစ်ယောက်ရစ်တီငါတွေ့တယ်3 ရက်ပြည့်ရင်ပြန်ရမယ့်တက်တန်းဝင်ခဲ့ပါငါမခေါ်ချင်တော့ဘူးအိမ်တောင်းမှာတကိုင်းသာချိုးပြီးအမြဲနေခွင့်ပြုလိုက်တော့မယ် I'm a bad kid. They told me so. I don't know if I was bad before or after I was 4. When the teacher said I was such a chore. An enigma that she just couldn't stand. Like a bad itch under your skin you can't get. I think I'm made of sawdust and tar. Sticky and stubborn. Clinging between your fingers and under your nails. Winding you up till you feel sick. I don't know how I became like this. Some say you should retrace your steps to see who you've become. So I turn back. But I don't know where to start, there's too many tracks. I'm a bad kid. I used to lie. I told kids at school I was a princess or a spy. And when they didn't believe me, I banished them. How dare they not live within the boundaries of my realm? But deep down I knew I was neither a princess nor a spy. I'm a mix of real and imaginary things that still follow me at 25. I was always everything I didn't want to be. Face, hair, accent, address, all pit against me to remind me I'm a guest. Always an imitation at best.
I'm a bad kid, my aunt once said. My grandfather can't stand me, and that's just my effect. I was only 6, but it tore me apart. People were starting to point out my wretched heart. I'd like to open myself up and study the strands of rot, connect them on the wall like a lousy crime board. I'm buzzing with particles that make up my skin. They gossip about me when I'm not looking and say, that's the bad kid who should be kept at bay, an eternal guest who can't quite stay. Sometimes I'm angry and I'm mean. Sometimes I want to go home, but I don't know what that means. Sometimes I scramble to find home in everyone and it scares me. Sometimes at night I want to scream. The quiet reminds me of all my lonely. I know of myself only what they tell me. My mother crafted a world for her and I. They call me a bad kid, but I think they're wrong. She says she believes me because she's my mom. Nobody knew about this world or the crossed wires within its walls. Whispers and eye rolls, side eyes and secrets. Did she know she was building an invisible fence to keep us? What now, when only one of us is left to keep up? I worry sometimes that my good do not outweigh my bad. What a waste of life on someone who's always so sad. A guest in my home and a guest in my body. I am the flashbacks of defeated car rides home at night. And when I start to cry, I cry day and night. They say I'm a bad kid, and it's true. I come from my mother's good days and bad days, and she comes from her mother's bad days and even worse days. So what if we're bad sometimes? It's not like this heritage is a crime. And at my worst, I wish I could see myself through my mother's eyes. Surely something she made couldn't be that compromised. On good days and not so good days, I'll try to remember. Sawdust and tar, heavy and sour. When I'm everything all at once, and when I'm nothing at all, at least I know one thing for sure. I'm always my mother's daughter.